ပြည်လင်းမျိုးနယ်ပြည်ခံမျိုးပါတီဥက္ကဋ္ဌဦးမြင့်စွေနဲ့ဇနီးဖြစ်သူတို့ဟာမေလ28ရက်နေ့မနက်ပိုင်းကတနက်နေ့ပြစ်ခတ်ခံရပြီးဦးမြင့်စွေမှာတနက်တရားနဲ့တီးဆုံးခဲ့တယ်လို့မွန်ပြည်နယ်ပြည်ထောင်စုကြံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရဲ့ထုတ်ပြန်ချက်အရသိရပါတယ်။ ပါတီဥက္ကဋ္ဌဦးမြင့်စွေနဲ့ဇနီးဖြစ်သူဟာမေလ28ရက်နေ့စငါးမိနစ်အချိန်ကသူတို့ပိုင်ဆိုင်တဲ့ကျမောက်ချံကိုသွားချိန်လမ်းမှာအမိမသိသူနှစ်ဦးကဆိုင်ငံနဲ့ရောက်ရှိကမြို့နယ်ပါတီဥက္ကဋ္ဌနဲ့ဇနီးဖြစ်သူကိုပြစ်ခတ်ခဲ့ပြီးပါတီဥက္ကဋ္ဌမှာအခင်းဖြစ်နေရမှာပဲတည်ဆုံသွားတယ်လို့မိုးပြင်းနယ်ပြည်ထောင်စုကြံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကသတင်းထုတ်ပြန်ခဲ
ဒီနေ့ရှင်းလိုက်ကြတော့သူတို့အဲ့သူတို့ခြံရှိတဲ့အဲ့အလူးနဲ့ဝင်းပြန်ကြမယ်ခြံတို့သွားသွားတော့အဲ့မှာလူငယ်နှစ်ယောက်ကအဲ့သူအဲ့ခြံသွားတဲ့လမ်းလေးပေါ့ဗျာအဲ့ဈာမသူတို့ကကွက်တာလေတာတော့ဆိုင်ကယ်ရက်လေရက်လေတော့အဲ့မှာအဓိကပြစ်တော့ပြစ်တယ်မှသူတို့ပြေးသွားတယ်အဲ့မှာသူမျိုးကြီးလည်းပြစ်ခံတယ်သူလည်းပြစ်ခံသူပြစ်တာတော့အဲ့သူကတော့အဲ့ကောင်းထီထိုင်ရနေပဲ ဒီဝါရဘသူမျိုးကြီးကတော့ဒီမေယူအောက်ထိတော့ဒီဒီဂရင်တုံးရောက်ခဲ့ဂရင်တုံးမော်မဲဂရင်တုံးအောက်ပူလာတော့ဘောနော်ဟုတ်တယ်ရှင်နေရတော့လောလောဆယ်တော့သူဟာဟိုစစ်တုံးမှာသူတို့လေတေဆုံးသူဦးမြင့်စွေရဲ့ရုပ်လောင်းကိုမေလ29ရက်နေ့မွန်လယ်ပိုင်းကဘီလီမျိုးရှိတုတ်တံမှာတချို့ခဲ့တယ်လို့လည်းသိရပါတယ်ဦးမြင့်စွေမှာပြီးခဲ့တဲ့2020ပြည့်နှစ်အတွက်ရေကောက်ပွဲမှာဘီလီမျိုးနယ်မြို့သားလွ